တရုတ်နိုင်ငံမှာအစိုးရကလေးတုညဉ့်ညံမှုကိုတားဆီးနေရတဲ့ကြောင်းနိုင်ငံတွင်းစက်မှုလုပ်ငန်းများရဲ့ထိုးတက်မှုနှုန်းဟာဇန်နဝါရီလအတွင်းမှာနှေးကွေးလာတယ်လို့ AFP သတင်းတရအရသိရပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာလအတွင်းကလည်းတရုတ်စက်မှုလုပ်ငန်းများရဲ့ထိုးတက်မှုနှုန်းဟာကျဆင်းသွားခဲ့တာကြောင့်အခုလိုဇန်နဝါရီလမှာစက်မှုလုပ်ငန်းများထိုးတက်မှုနှေးကွေးလာတာဟာဒုတိယမြောက်လအဖြစ်စတိုက်ကျဆင်းခဲ့ရလည်းဖြစ်ပါတယ်။အခုနှစ်ဇန်နဝါရီအတွက်တရုတ်စက်မှုလုပ်ငန်းများရဲ့ကုန်ထုတ်လုပ်မှုအညွန့်ကိန်းဟာ 51.3% ရှိခဲ့ပြီးပြီးခဲ့တဲ့လကအညွန့်ကိန်းမှာ 51.6% ရှိခဲ့လို့သိရပါတယ်။ဒါပေမဲ့လာမယ့်တရုတ်နှစ်သစ်ကူအားလည်းရည်အတွက်စားတော့ကုန်အဖျော်ရမကအထည်အလေးစေဝါများထုတ်လုပ်မှုကတော့တိုးတက်လာတယ်လို့သိရပါတယ်။တရုတ်နိုင်ငံဟာလက်ရှိအချိန်အခါမှာလေးထုညဉ့်ညံမှုကိုထိန်းချုပ်နိုင်မှုကြိုးပမ်းနေပြီးအထူးသဖြင့်စက်မှုလုပ်ငန်းအများပြားရှိတဲ့နိုင်ငံအရှိအမြောက်ပိုင်းမှာလေးထုညဉ့်ညံမှုကိုရှော့ချနိုင်မှုကြိုးပမ်းနေရလို့လည်းသိရပါတယ်။တရုတ်နိုင်ငံမှာဖြစ်ပွားနေတဲ့လေးထုညဉ့်ညံမှုတွေကြောင့်လူထုရဲ့စိတ်အလိုမချမှုတွေဟာလည်းတိုးလာခဲ့ပါတယ်။ဒါကြောင့်ကမ္ဘာမှာစီးပွားရေးဒုတိယအင်အားအကြီးဆုံးဖြစ်တဲ့တရုတ်နိုင်ငံအနေနဲ့၎င်းရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုနှုန်းကိုအထူးခိုက်ခံကနိုင်ငံတွင်းလေးထုညဉ့်ညံမှုကိုထိန်းချုပ်နိုင်မှုကြိုးပမ်းနေတာဖြစ်တယ်လို့လည်းသိရပါတယ်။